မင်းမြန်ကပါရှင်ဟိုပြမစုတရားရှိမှညဉ့်ညမယ်လို့မြတ်စွာဘုရားလမ်းညွှန်ခဲ့တဲ့အကြောင်းကိုဂျာမနီနိုင်ငံဖရန့်ဖော့မြို့မှာသတင်းသုံးနေထိုင်နေတဲ့အရှင်ကောဗီဒါကိုဆက်သက်မြင်ညာထားတာလျှောက်ထားနေတာပါခင်ဗျာတပည့်တော်လျှောက်ထားခြင်းနာကတော့ဗျာအမြင်နေပြင်ရင်လို့ရှိရင်ညဉ့်ညမ်းတယ်ဆိုတဲ့အကြောင်းပါဗျာပန်ထွက်မှားရင်လည်းပြင်ပေးပါလားဗျာပစ္စာမျက်စိနဲ့ဂျမေဆိုမျက်စိကိုတမန်သူတွေနားလည်အောင်ရှင်ပြအရှင်ပြပေးပါလားဗျာဒီလောကမှာငင်းချမ်းနေနေဆိုလို့ရှိရင်ဒီပြမဇူတရားရှိမှပဲငင်းချမ်းမယ်ဘာလို့ကိုပဲလှုပ်လှုပ်ပေါ့နော်မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဒီပြမဇူတရား၄ပါးမရှိဘဲနဲ့ငင်းချမ်းရေးဆိုတာမဖြစ်ပေါ်နိုင်ဘူးတကယ်မကြီးသောသောကပြောတယ်ပပင်စာမျက်စိဆိုတာကသူကရှမ်းလူမျိုးသူကကချင်လူမျိုးစသည်ဖြင့်အဲ့လိုအမျိုးတွေကိုခွဲနေမယ်ဆိုလို့ရှိရင်ကန့်တတ်ထားမယ်ဆိုလို့ရှိရင်ဒီမဇူတရားနဲ့ဆန့်ကျင်မဲ့ဖြစ်သွားပြီ။ဒီမဇူတရားမရှိဘဲနဲ့ဘာလုံငန်းကိုပဲလှုပ်လို့ငင်းချဖို့ဆိုတာမဖြစ်ပေါ်နိုင်ဘူးလို့ဒါဗုဒ္ဓရဲ့တရားတော်ရာသိရတယ်ပေါ့။မြတ်စွာဘုရားငโกရဲဘုရားလူကိုလူလိုပဲမြင်ဖို့ညွှန်ပြထားတာလားဗျာ။ဟုတ်ပါတယ်တကယ်မကြီး။တတ္တဝါတွေအားလုံးဟာကြားမှမခွဲခြားဘဲနဲ့ဒီမဇူတရားနဲ့ပဲဆက်ဆံကြဖို့ဒါပဲအရေးကြီးတာပါ။မြတ်စွာဘုရားလောကမှာပွင့်လာတာကတတ္တဝါတွေကိုကယ်တင်ခြင်းနဲ့မေတ္တာတရားကြောင့်ကြိုးစားပြီးတော့ပွင့်လာရတာ။တကယ်လို့ဒါမြတ်စွာဘုရားဟာမေတ္တာတရားကတ attva တွေပုံမှာမရှိခဲ့ဘူးဆိုရင်ဒီမဇိုတရားမရှိခဲ့ဘူးဆိုရင်သူမိသားဘဝကလေးကနေပြီးတော့နိဗ္ဗာန်ကိုသူရောက်နိုင်တယ်အဲ့တော့မေတ္တာတရားတ attva တွေပုံမှာကြီးမားလွန်းလို့ဒါမြတ်စွာဘုရားအဖြစ်ကိုရောက်အောင်သူစူးစမ်းစောင့်ဆောင်ခဲ့တာပါဒါကြောင့်မို့လို့ဒီမဇိုတရားဟာငင်းချမ်းရေးအတွက်အမှန်တရားရေးကြည့်ပါတယ်လို့ဒါဦးဇင်းကတော့ယူဆပါတယ်အဲ့လိုပဲယုံကြည်ပါတယ်ရှင်ပြဟိုဗျမဇိုမျက်စိနဲ့ကြည့်ရမယ်ဆိုတာကိုဘာလို့ပြောတာလဲဗျာဒီမဇိုမျက်စိနဲ့ကြည့်မယ်ဆိုတာဘာမှမခွဲခြားဘဲနဲ့ဥပမာအဖြစ်ဒီမဇိုတရားလို့ပြောမယ်ဆိုလို့ရှိရင်မေတ္တာဆိုတဲ့နေရာမှာမေတ္တာဟာဒေါသမဖြစ်တာကိုမေတ္တာလို့ခေါ်တာပေါ့တကယ်မကြီးဘယ်အရာကိုပဲဖြစ်ဖြစ်ငြိမ်းချမ်းရေးအတွက်ဒေါသကြီးနဲ့တုံ့ပြန်ကြမယ်ဆိုလို့ရှိရင်ဒါမှအောင်မြင်နိုင်ဘူးဒါကြောင့်မို့လို့အဲ့ဒီဒေါသနဲ့မတုံ့ပြန်မဲနဲ့ဒေါသကိုမေတ္တာနဲ့အစားထိုးနိုင်မှငြိမ်းချမ်းရေးကဖြစ်နိုင်တယ်နောက်တစ်ခါကရုဏာဆိုတာကတနာရမယ်ကုတဲ့မင်းကြတဲ့ပုံကူတွေကိုတနာရမယ်နှိကွပစ်မယ်ဆိုတဲ့ဥစ္စာတွေအဲတော့မမာနတွေထားမယ်ဆိုလို့ရှိရင်မင်းချမ်းရေးရမှာဖြစ်နိုင်ပါဘူးဒါကြောင့်မို့လို့အဲ့ဒီဟာကိုကရုဏာနဲ့အစားထိုးมาရမယ်ကရုဏာစိတ်နဲ့လုပ်มาရမယ်ဘသူပဲချမ်းသာနေနေဘသူပဲအဆင်ပြေနေနေအဲ့ဒါကိုမုဒိတာပွားနိုင်ရမယ်ဝမ်းမြောက်နိုင်ရမယ်အဲ့လိုမှဝမ်းမမြောက်နိုင်ဘူးဆိုလို့ရှိရင်မင်းချမ်းရေးဟာဖြစ်ပေါ်နိုင်မှာမဟုတ်ဘူးပြီးတဲ့အခါမှာအဲ့လူကသွားပြီဆိုလို့ရှိရင်ဘသူတွေကပဲပျော်ပျော်ကြောင်ပြောင်းပြန်လာပဲပြောပြောချင်းချောက်တာပဲပြောပြောဥပက္ခထားပြီးတော့ဒီမေတ္တာတရားကိုရှင်းသုံးမယ်ကရုဏာတရားကိုရှင်းသုံးမယ်မုဒိတာတရားတွေကိုရှင်းသုံးကြမယ်ဆိုလို့ရှိရင်ကမ္ဘာလောကကြီးဟာငင်းချလာမယ်လို့မြတ်စွာဘုရားဟောကြားခဲ့တာရှိပါတယ်ဒီမှာကြီးမြတ်စွာဘုရားဒီလိုငင်းငင်းကြီးတရားတွေကိုဟောခဲ့တာပဲဖျားအဲ့တော့ဖျားပါတော်ကြီးဖြစ်တဲ့တန်ဃာကြီးကတကားတကမတွေဟောလမ်းညွန်ပေးလို့မရဘူးလားဖျားဒီဥစဉ်လို့မြတ်စွာဘုရားရဲ့သားတော်ဖြစ်တဲ့ယဟန်တန်ဃာတော်ကြီးဟာကမ္မတံမှာအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ဘုရားတရားတန်ခါဆိုတဲ့ယရနာ၃ပါးမှာတန်ခါဟာမြတ်စွာဘုရားရဲ့ဓမ္မခန္ဓာပေါင်း14000ကိုပြန်ပြီးတော့တခါတကမတွေကိုလမ်းညွှန်ပေးတဲ့ဆရာအနေနဲ့မြတ်စွာဘုရားရဲ့ကိုယ်စားအနေနဲ့လမ်းညွှန်ပေးရတဲ့တစ်ချက်မို့လို့ဥစဉ်တို့ယန်တန်ခါတွေဟာအမတန်မှာအရေးကြီးပါတယ်။လမ်းမှန်ကိုပြန်ပြပေးနိုင်လို့အမတန်အရေးကြီးပါတယ်။ဘလောက်ပဲပညာတွေကြီးကြီးဘလောက်ပဲအသိပညာတွေကြီးကြီးဒီမဇူတရားမရှိဘူးဆိုလို့ရှိရင်ငင်းချမ်းရေးရမှာဖြစ်ပေါ်နိုင်ဘူးဥပမာဦးဇင်းတို့ရှိမှာပညာတတ်ယဟန်တန်ဃာတော်များကြောက်များစွာရှိပါတယ်ဒါပေမဲ့မေတ္တာတုတ်ပရိတ်ကြီးတောင်မှာကောင်းကောင်းမရတဲ့မာတာထရီဇာတို့လိုပုဂ္ဂိုလ်တွေဟာကဘာကြီးရဲ့ဈေးစားမှုကိုခံယူရတယ်ဒါဖြစ်လို့လဲဆိုတဲ့အခါကျတော့သူလုပ်တဲ့လုပ်ငန်းတွေဟာဒီမဇူတရားနဲ့မေတ္တာတရားနဲ့အခြေခံပြီးတော့လုပ်တဲ့အတွက်ကြောင့်မလို့ကဘာကြီးကသူ့ကိုလေးစားကြတယ်ချစ်ခင်ကြတယ်ဒါကြောင့်မလို့ဦးဇင်းတို့ဗုဒ္ဓဘာသာယဟန်တန်ဃာတော်များဟာလည်းပဲအဲအရာကိုပဲလှုပ်လှုပ်ဒါနကိုပဲလှုပ်လှုပ်တိရကိုပဲစောက်တီစောက်တီဇေမဇူတရားပေါ်မှာအခြေခံပြီးတော့လှုပ်မှဇေမဇူတရားပေါ်မှာအခြေခံပြီးတော့လမ်းညွှန်းမှငင်းချမ်းရေးကိုဦးဇင်းတို့ခြောက်လန်းနိုင်မှာရရှိနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဖျားဦးတင်ပါတယ်ဖျားဟုတ်ပါပြီတက္ကမကြီးသတ္တဝါတွေအားလုံးမေတ္တာကရုဏာမုဒိတာဥပ္ပကတရားကိုရှင်းသုံးနိုင်တဲ့သူတော်ကောင်းသူမြတ်လောင်းတွေဖြစ်နိုင်ကြပါစေဂျမနီနိုင်ငံမှာသတင်းသုံးနေတဲ့အရှင်ကောဗီဒါကိုရှောက်